Minglava, Zulena, and Sakuini, Nina Saturnai, Chainty, now so Yashi Tarad Rinning, or Tin Sap Bejamare. Cagule to do jaw, Tagule to do so, me yare campaign cook at digging my satin pillow ne babby. Came dear the poet with my air, see ye late genitor, Mingwin double nego, the rain topian like barre. Sarah drain jaw yarigo, Jonah drained out tunnel winger, Tin Sap Bejamare. Promozone and Sub Basin and Drinker, oh, Greeny Bean, Giapine, Duma, Puesi, Tare, Greeny, Mudamia, Gagway, Ducky and Diabga, Dapperway, Lungeriet. Say, Legion, Mingwin, Dabo, Chogo, Zulana, Sashian, Yabanga, Drintobia, Jinia, Cabare. German secondly, Dane, Anashin, Snego, Amibia, Chimopo, Drat, KMD, Dapperway, Musa de Lungeria, at that three, Trudy, Bissabi, Sendip, Pinny, Barelu. Greeny, Mudamia, Gagway, Duck. Greeny nationality, defend folk, KMDF got drain to be on Kebade. KMDF, ha, game being a dema, she did, Pidu Gagui, that Pidiadri, that Susie Tare, Ninu Yet, that Kupia de Elu, Tishi Yabare. Celebi Denza Bajan at Ringer, oh, Kagule, to do jaw, Tagule, to do so, me yare, campaign Kuga, Digne Zulana Sakuini, Nana Banching, a Sadebi. Pilo Navy Pidelu Tiabare. Soba Campango, GSE, General Strike Community Net, Munet, the big comedy to a Bubon Losana Pibido. Sunelan Sakuiniga, Jango Muma, Shia, Chigan Ludanza Mia Shia. Sinjin Bondi da Miago, Sewane, Sada Mia Toya Ludan Keja, John Tiabare. Pidu Miagale, let Don John Tomido, no Sakaja Elu, GSE got Sutaraba. A guy kept your sit on where Madonna, Pidu de Sigo, Jau Tajame. ပြည်သူများရဲ့လူငွေနဲ့ပဲအဲ့ဒီပြည်သူတွေကိုစေးဝါးနဲ့အစားအသောက်တွေဝင်ငှားကြမယ်ရှားတလောက်နိုင်တလောက်ကူညီထောက်ပံ့ကြမယ်လို့ကမ်ပိန်းမှာပါဝင်သူတွေကဆိုပါတယ်တက်ကိုလည်းအတူတူဆိုဖက်စစ်စစ်တက်ကိုရရနီးဖြစ်အမြင့်ပြည့်ချိန်မုံကြမယ်လမ်းပေါ်ပျောက်ကြားတပိတ်ပြင်ရရရတယ်လို့ရရနီးလျက်နဲ့တော်လန်ပုံကန်ကြမယ်ဆိုတဲ့အစီအစဉ်ဖြစ်ကြောင်းကိုဂျန်နရယ်စထရိုက်ကွန်မြူနတီကသူ
င်ဆက်ပေးခြင်းတဲ့သတင်းကအမေရိကန်ကာကွယ်ဝင်ကြီးလွိုက်အော့စတင်ကယခုသတင်းပတ်တွင်မှတွားရောက်မဲ့ရှေ့တော်အာရှခီးစဉ်အားသမ္မတဂျိုးဘိုင်ဒန်အစိုးရဖွဲ့ဝင်ကြီးတယောက်ရဲ့ပထမဆုံးခီးစဉ်ဖြစ်ပြီးတော့တရုတ်ကိုတံပြန်ရင်းဆိုင်ရန်အမေရိကန်ရဲ့အနေအထားကိုဒေတာတွင်ဆက်ဆံရေးမှာပုံမူခိုင်မာစေရန်အလေးနက်စူးစမ်းခြင်းဖြစ်တယ်လို့သိရပါတယ်။အမေရိကန်အနေနဲ့တရုတ်ကိုတံပြန်ရင်းဆိုင်နိုင်ဖို့အမျိုးသားလုံခြုံရေးမူဝါဒရဲ့ဘိုချက်အနေနဲ့နှစ်ပေါင်းများစွာထားရှိခဲ့ပြီးတော့သမ္မတဘိုင်ဒန်အစိုးရကတရုတ်အစိုးရနဲ့အပြိုင်ဆိုင်နေမှုကိုယခုရာစုနှစ်ရဲ့အရေးကြီးဆုံးပြည်ထောင်နိုင်ငံရေးဆိုင်ရာစံသတ်မှုတစ်ခုလို့ခေါ်ဆိုခဲ့တာပါ။သမ္မတတရံ6လကာလအတွင်းမှာအရှိတောင်အာရှနိုင်ငံများအနေဖြင့်ဘိုင်ဒန်ရဲ့မဟာဗျူဟာသေးစိတ်နဲ့အင်ဒိုပစိဖိတ်ဒေသမှာစီးပွားရေးကုံသွယ်ရေးနဲ့စည်ရေးပူးပေါင်းဆောင်ရွက်မှုဆိုင်ရာအသေးစိတ်အချက်အလက်တွေကိုရှာဖွေနေဆဲဖြစ်ပါတယ်။မိတ်ဖက်တွေနဲ့မိတ်ဖက်တွေရဲ့တန်ဖိုးတွေအကြောင်းကိုအများကြီးကျွန်တော်ပြောနေတာကိုခင်ဗျားတို့တွေကြားပါလိမ့်မယ်လို့အမေရိကန်ကာကွယ်ဝင်ကြီးလွိုင်းအော့စတင်ကအလက်စကာသို့ခီးမတိုင်ခင်မှာသတင်းထောက်တွေကိုပြောဆိုခဲ့တာပါ။ကျွန်တော်ယီမန်ချက်ကစစ်ဆန်ရေးကိုခိုင်မာအောင်လုပ်ဖို့ပါလို့သူကဆိုခဲ့တာပါ။ဒီကနေ့ဇူလိုင်လ28ရက်နေ့ကစင်ကာပူနိုင်ငံမှာပြောကြားခဲ့တဲ့အဓိကမိန့်ခွန်းနဲ့ VNN နဲ့ဖိလစ်ပိုင်မှာပြည်လုံးမဲ့အစည်းအဝေးတွေမှာ Lloyd Austin ကတောင်တရုတ်ပင်လယ်မှာတရုတ်ရဲ့ရန်လိုသောအပြုအမူတွေနဲ့ဒေတာတွင်းလွတ်လပ်မှုနဲ့ပွင့်လင်းမှုရရှိရေးအရေးကြီးကြောင်းကိုအလေးပေးပြောကြားမှာဖြစ်ပါတယ်။ကာကွယ်ဝင်ကြီးရဲ့ခီးစဉ်ဟာအမေရိကန်လက်ထောက်နိုင်ငံခြားရေးဝင်ကြီးရှာမန်ရဲ့ဇူလိုင်လ25ရက်နေ့နဲ့26ရက်နေ့တွေမှာတရုတ်ပြည်သို့ပထမဆုံးတွားရောက်ခဲ့တဲ့ခီးစဉ်နဲ့ကက်လျက်ခီးစဉ်ဖြစ်ပြီးတော့တရုတ်ကိုတံပြန်ရင်းဆိုင်ရန်နောက်ထပ်အရေးပါတဲ့လှုပ်ဖော်ကင်ဖတ်တူဖြစ်တဲ့အိန္ဒိယနိုင်ငံကိုတွားရောက်တဲ့အမေရိကန်နိုင်ငံသားရဲ့ဝင်ကြီးအန်တိုနီဘလက်ကင်ရဲ့ခီးစဉ်နဲ့တစ်ချိန်တည်းဖြစ်နေပါတယ်။အော့စတင်ရဲ့ခီးစဉ်ကအရှိတောင်အရှသည်ဘိုင်ဒန်အစိုးရအတွက်အရေးကြီးသောအစိတ်ပိုင်းဖြစ်ကြောင်းကိုရှင်းရှင်းလင်းလင်းဖော်ပြဖို့ဖြစ်တယ်လို့ကျွမ်းကျင်သူတွေကဆိုနေပါတယ်။နောက်ဆုံးအနေနဲ့တင်ဆက်ပေးခြင်းတဲ့သတင်းကတော့တဝဲလူထုလှုပ်ရှားမှုတပိတ်အကြမ်းဖက်ဖြိုခင်းခံရပြီးတော့အာဇာနည်သူရဲကောင်း၄ဦးကြာဆုံးခဲ့ရတဲ့ငါးလပြည့်ဂုံပြုတ်ထိမ့်မဲ့နေပြည်ဇူလိုင်လ28ရက်နေ့ညပိုင်းကတဝဲခရိုင်တရချောင်းမြို့နယ်တွင်မှစီမီတပိတ်ပြုတ်လို့ပြီးတော့ဆီယာနာရှင်စနစ်ဆန့်ကျင်ရေးကိုဆန္ဒထုတ်ဖော်ခဲ့ကြပါတယ်ဆက်ထဲမှာပဲလောင်းလုံမြို့နယ်တဲကကန်ညွတ်ကျွန်းကျေးရွာမှာထောင်နေရနေချိုးဖောက်ငါတို့အတူတူခြေတက်ခေါင်းစဉ်နဲ့ညတပိတ်ပြုတ်လို့က
ဒီနေ့ကျွန်တော်တို့ရဲ့ဆန္ဒပြဗီဒီယိုဖိုင်ကိုကြည့်ရှုရအောင်ပါ ဟုတ်ကဲ့ပါဇူလိုင်လ29ရက်နေ့နနက်7:00နာရီချိန်ထိနောက်ဆုံးရရှိထားတဲ့သတင်းတွေကိုကျွန်တော်တို့မြစည်းမဝိုင်းတော်သားများကနေပြီးတော့တင်ဆက်ပေးခဲ့တာပါမြန်မာပြည်နဲ့မှာနေထိုင်တဲ့မိဘပြည်သူတွေအကုန်လုံးပေးရတဲ့ကင်းရှင်းကြပါစေလို့ဆုမကောင်းတောင်းပန်ပါတယ်လက်ရှိဖြစ်ပေါ်နေတဲ့ COVID-19 ကပ်ရောဂါနဲ့ပတ်သက်ပြီးအထူးဂရုစိုက်ကြဖို့ကိုကျွန်တော်တို့မြစည်းမဝိုင်းတော်သားများကတိုက်တွန်းလို့